မင်္ဂလာပါရှင်ကျွန်မဒီကမှာဒီနေ့ဖော်ပြပေးခြင်းတဲ့တွင်အကြောင်းအရာကတော့မိုးရွာသွန်းမှုများပြတာကြောင့်အနိုင်ပိုင်းဒေသတွေရေကြီးရေရှမ်းတာတွေဆိုးရွားလာနိုင်ပွဲရှိတယ်လို့မြို့သားသူတေတီဦးဝင်းနိုင်အသိပေးတဲ့အကြောင်းကိုဖော်ပြပေးကြပါမယ်မြို့သားသူတေတီဦးဝင်းနိုင်ကတော့အထရိုင်မြို့တခြားမှာမိုးများရေကြီးလာနိုင်ကအနိုင်ပိုင်းဒေသတွေရေကြီးရေရှမ်းတာတွေဆိုးရွားလာနိုင်ပွဲရှိတယ်လို့မြို့သားသူတေတီဦးဝင်းနိုင်ကသတိပေးလာခဲ့ပါတယ်မြန်မာပြည်ရဲ့မြစ်ကြီးလင်းစင်းရှိတဲ့နေရာမှာတန်ရင်မြစ်ကလွှင်ရင်တော့ကျန်တဲ့မြစ်တွေကအခြေအနေကောင်းနေပါသေးတယ်။ဝန်ထရင်နိုင်တိုင်းတခြားလာမယ့်ရပိုင်းအတွင်းမှာမိုးများလာနိုင်တဲ့အခြေအနေတွေကအဲ့ထရန်မြစ်အပါအဝင်တခြားသောမြစ်တွေကိုရေတိုးစေပြီးတော့အနိုင်ပိုင်းဒေသတွေမှာနှစ်စဉ်ရေကြီးရေရှမ်းဖြစ်တတ်ပါတယ်။အဲ့ထရန်မြစ်ကကြာအင်းစိတ်ကြီးကနေမြောက်ဘက်မော်ရမြိုင်ထိတောင်ဘက်ကနေမြောက်ဘက်ကိုစီးဆင်းပြီးတော့မော်ရမြိုင်မြို့ရဲ့အထက်ဒဝဲကျွန်းဘာပုံကုန်းရွာနေ့ကဂျိုင်းမြစ်ထဲကိုဆင်းဝင်ပါတယ်။လက်ရှိအချိန်ထိတော့ Global Food Detection ကရတဲ့ data တွေကိုကြည့်တဲ့အခါမှာတန်လွင်မြစ်ရေဟာဖန်အထက်မှာမြင့်တက်လာတာတွေ့ရပါတယ်။တကယ်လို့တန်လွင်မြစ်ရေမော်လမြိုင်မှာမြင့်တက်လာရင်အထရန်မြစ်ရေလည်းဆက်လက်စီးဆင်းဖို့အဟန့်တားဖြစ်သွားနိုင်ပြီးအထရန်မြစ်ရေတခြားမှာမိုးများရေကြီးလာနိုင်ကအနိုင်ပိုင်းဒေသတွေရေကြီးရေရှမ်းခြင်းဆိုးရွားလာနိုင်ပွဲရှိတာကြောင့်အသိပေးသတိပေးလိုက်ရပါတယ်လို့မြို့ဝတ္တသူတေတီဦးဝင်းနိုင်ကဖော်ပြလာတာဖြစ်ပါတယ်။ထပ်မံပြီးတော့လေဝင်းဒီ ECNWF မော်ရယ်ရဲ့ဂျွန်လ6ရက်မနက်6နာရီခွဲချိန်ရရှိတဲ့ချက်လက်တွေကနေနောက်လာမဲ့3ရက်ဂျွန်လ8ရက်မနက်6နာရီခွဲအတွင်းမှာမိုးရွာနိုင်မဲ့ဒေတာတွေဟာတနိုင်ငံလုံးအတိုင်းအတာနဲ့ဖြစ်ပါတယ်ဒေတာအလိုက်ရရှိနိုင်မဲ့မိုးရေချိန်တွေကိုတော့အထက်မြန်မာပြည်အောက်မြန်မာပြည်ခွဲခြားထားပြီးတော့ပုံနဲ့တကွဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့2023ခုနှစ်ဇွန်လ6ရက်နေ့ဒီကနေ့ည9နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွေမှာမုတ်တုံတွေအားကောင်းရာကနေအားလုံးကောင်းနေပြီးတော့ကြံဘင်္ဂလားပင်လယ်အော်မှာတိမ်တင်းတင်းကနေတိမ်ထူထပ်နေပါတယ်။မနက်ဖြန်မွန်းတက်ချိန်ထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းတွေမှာနေရာကွက်ကြစကိုင်းတိုင်းဒေသကြီးအထက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တွေမှာနေရာချင်းချင်းနေပြီးတော့မန္တလေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တွေမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ဆုံးရွာပြီးရောင်းတိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တရင်းတိုင်းတိုင်းဒေသကြီး၊ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရံရှာနှုန်းပြည့်ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေရတော့တပြည်လုံးမှာမိုးတိမ်တောင်ဖြစ်ထွန်းမှုအားကောင်းနေပြီးအစောပိုင်းမိုးတိမ်တောင်ရွေ့ရှာရနေရာတခြားမှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးထစ်ဆုံးတာမိုးကြိုးပြစ်တာလျှက်စစ်လက်တာနဲ့မိုးသီးကြွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လယ်ပြင်ကတော့မြမကန်ရန်တက်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်တွေမှာတခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်မှာရေပြင်းမြေပြင်းလေပြင်းဟာတနအိမ်ကိုမိုင်35မိုင်ကနေမိုင်50အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေဟာမြမကန်ရန်တက်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်တွေမှာတော့ကိုးပင်ကနေ70ဒီဂရီအထိရှည်နိုင်ပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့ရောင်းတိုင်းဒေသကြီး၊အရာရီတိုင်းဒေသကြီး၊တရင်းတိုင်းတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာမိုးပိုများလာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မက်ဖန်မွတ်တက်ချင်းကြီးခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ဆုံးရွာပါမယ်။ရွာရန်ရှာနှုန်းပြည့်ဖြစ်ပါတယ်။ရှမ်းကုန်းမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မက်ဖန်မွတ်တက်ချင်းကြီးခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ဆုံးရွာပါမယ်။ရွာရန်ရှာနှုန်းပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မက်ဖန်မွတ်တက်ချင်းကြီးခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ဆုံးရွာပါမယ်။ရွာရန်ရှာနှုန်းပြည့်ဖြစ်ပါတယ်ရှင့်။ဆက်လက်ပြီးတော့ကြောင်မဲမှာကားနှစ်စီးတိုက်မိကဖုန်ကြီးတစ်ပါးအပါဝင်၅ဦးတရားရရှိသွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရှဲပြည်နယ်ကြောင်မဲမြို့ဇီးပင်စကန်ရွာနဲ့ကြောင်ကုန်းရွာကြားမှာရှိတဲ့လာရှုံမန်လေးတွာလမ်းမှာဂျွန်လ6ရက်နေ့နယ်ခင်းပိုင်းကကားနှစ်စီးတိုက်မိပြီးတော့ဦးစင်တစ်ပါးအပါဝင်၅ဦးတရားရရှိခဲ့တယ်လို့နောင်ပင်ကမ်းလက်လက်များအသင်းကပြောပါရယ်။လာရှုံကနေစကိုင်းဘက်မောင်းလာတဲ့ဟိုက်ဂျက်ကနဲ့လာရှုံကိုမန်လေးကသွားတဲ့ Ground အမျိုးအစားအင်ဂျင်ကတော့နေ့နယ်7နာရီခွဲလောက်ကမိုးရွာချိန်မှာဆက်လက်ဖြစ်ပြီးတော့မျက်နှာချင်းဆိုင်တိုက်မိခဲ့တာဖြစ်ပါရယ်။နောင်ပိုင်းကမ်းလက်လက်ညာအသင်းတာဝန်ရှိသူတအုပ်ကတော့ဟိုက်ဂျက်ကလမ်းချော်ပြီးတော့ ground နဲ့မျက်နှာချင်းဆိုင်တိုက်လိုက်တာဟိုက်ဂျက်ကတော့လာရှုကနေစကိုင်းသွားမယ်ပြောတယ်။ ground ကလာရှုကိုတက်လာတဲ့ကဟိုက်ဂျက်ဘော်က6ဦးပါတယ်9ဦးတန်ရရတယ်။ရှင်မောင်းကကားနဲ့ညက်ပြီးခြေထောက်နှစ်ဖက်ကျိုးသွားတယ်။ဦးစင်းကတင်မာရုံကျိုးသွားတယ်လို့ဆိုပါတယ်။ရှင်တိုင်းမှုကြောင့်ဟိုက်ဂျက်ကားကောင်းကမ်းမှရှိတဲ့အသက်25နှစ်ခန့်ရှိတဲ့ဦးစင်းတစ်ပါးကတော့တင်ပဆုံရုံတန်ရရှင်မောင်ပြည်သူကတော့ခြေထောက်နှစ်ဖက်ကျိုးဒဏ်ရာရရှိခဲ့တဲ့အပြင်၅နှစ်အရွယ်ကလေးငယ်တအူပုံပဲ့ဒဏ်ရာကျန်တဲ့နှစ်ဦးကတော့ဦးခေါင်းထိခိုက်ဒဏ်ရာမစွန့်ရဒဏ်ရာရရှိခဲ့ပြီးတော့ကရောင်းရှင်ပေါ်ပါသူတွေထိခိုက်မှုမရှိဘူးလို့သိရပါတယ်။ဟိုက်ချက်ပေါ်ပါ6ဦးနဲ့မှ9ဦးဒဏ်ရာရရှိပြီးတော့ပြင်းထန်ဒဏ်ရာရရှိသူဦးစင်းနဲ့ရှင်မောင်ကိုမန္တလေးစစ်ရုံကြီးပို့ဆောင်ကကျန်တဲ့၃ဦးကိုကြောင်မဲစစ်ရုံကိုပို့ဆောင်ထားပါတယ်ရှင်။
ဆက်လက်ပြီးတော့မိုးခါမုန်တိုင်းသည့်ရခိုင်ဒေသက3,500ကျော်ကို UNDP ကသီးနှံမျိုးစင်မျိုးစုံဖြန့်ဖြူးပေးရဆိုတဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။ပြည်ထောင်စုကဖွံ့ဖြိုးရေးအစီအစဉ် UNDP ကတော့ရခိုင်ပြည်နယ်တဝမ်းကမိုးခါဆိုင်ကလုန်းမုန်တိုင်းသည့်ပြည်သူတွေကိုမျိုးစင်မျိုးစုံဖြန့်ဖြူးပေးနေပြီးတော့လက်တလုံးမှာတော့လူဦးရေ3,500ကျော်ထိရောက်ရှိနေပြီဖြစ်တယ်လို့ထုတ်ပြန်ပါတယ်။ဒါကြောင့်မုတ်တုံရတဲ့မတိုင်ခင်သူတို့ရဲ့ခြံမြေတွေမှာတက်တီဝလာနဲ့ဟင်းသီးညွက်တွေဆိုင်ကျူးနိုင်တာဖြစ်က UNDP အနေနဲ့ငါးဖက်နဲ့သူတွေကိုကူညီဖို့အတွက်လဲစံကရိယာတွေဝယ်ယူနေပြီလို့ဆိုပါတယ်။အင်အားပြင်းမှုကဆိုင်ကလုန်းမုန်တိုင်းရဲခတ်မှုတန်ခံရပြီးအချိန်သတင်းနှစ်ပတ်ကျော်ကြာကြာလာတဲ့တိုင်အောင်ရခိုင်ဒေသမှာထောက်ပံ့ကူညီမှုတွေလက်လန်းမီရရှိဖို့မတည်ကြတဲ့အပြင်နောက်ဆက်တွဲရောဂါကူးစက်ပြန့်ပွားမှုနဲ့အထက်ဆန်းတဲ့ရိခာအကြံတွေကအမှန်တကယ်ချင်းချမှုအဖြစ်ရှိနေစေဖြစ်တယ်လို့ကုလသမဂ္ဂကပြီးခဲ့တဲ့ရက်ပိုင်းမှာဖော်ပြပါတယ်။မုခဆိုင်ကလုန်းမုန်တိုင်းရဲခတ်မှုကြောင့်ရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းစကိုင်းတိုင်းနဲ့ကချင်ပြည်နယ်တွေမှာနေအဆောက်အအုံတွေလေယာဉ်မြေတွေနဲ့တရိုက်ဆန်တွေထိခိုက်ပျက်စီးဆုံးရှုံးပြီးတဲ့နောက်လူဦးရေ 1.6 သန်းလောက်ဟာအရေးပေါ်အကူအညီတွေပြင်းထန်လိုအပ်နေတာပါ။ရခိုင်ပြည်နယ်မှာတော့မုတ်တုံရတီဝင်ရောက်ဖို့တိတ်မလို့တော့တဲ့အချိန်မှာစားနပ်ရိက္ခာတွေရရှိနိုင်ဖို့နဲ့တန်ရှင်းနဲ့တောက်သုံးရဲ့အရင်းမြစ်တွေရရှိနိုင်ဖို့အချိန်နဲ့တပြေးညီလှုံ့ဆော်ဖို့အရေးကြီးတယ်လို့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Titan Mitra ကပြောပါတယ်ဆိုင်ကလုန်းမုန်တိုင်းကြောင့်လက်သမားတွေနဲ့ငါးဖက်သူတွေရဲ့အသက်မွေးကြောင်းလုပ်ငန်းတွေပျက်စီးခဲ့ရတာကြောင့်ရရှိမှစားနေရိခာရရှိနိုင်မှုနဲ့အစားအစာအတွက်စရိတ်တက်နိုင်မှုတွေပေါ်ထိခိုက်သက်ရောက်မှုတွေကပိုဆိုးလာနိုင်တယ်လို့ဆိုပါတယ်ဆိုင်ကလုန်းမုန်တိုင်းဝင်ရောက်ခဲ့ရတဲ့လမ်းကြောင်းအပေါ်နေထိုင်သူအများပြားကတော့ရရှိမှုခက်ခဲတဲ့နေရာတွေမှာရှိနေတဲ့အပြင်ဝင်ငွေလည်းငှက်ပါကြပြီးတော့UNDP ကပံ့ပိုးပေးအပ်လိုက်တဲ့မျိုးစစ်မျိုးစုံကအစိုးရတင်သားကန်တွေကိုဟာရာပြေးဝတဲ့အစားအစာတွေထုတ်လုပ်စိုက်ပျိုးနိုင်စေဖို့နဲ့စိုက်ပျိုးဖြစ်ထွန်းလာတဲ့တိနံတွေကိုရောင်းချဖို့ပါလေမိသားစုများစွာအပေါ်ဝင်ဝင်ရရှိနိုင်ဖို့ကူညီပေးနိုင်တယ်လို့ဆိုပါတယ်။လာမယ့်သတင်းပတ်တွေထဲမှာတော့ဒေသမားတွေနဲ့ငါးဖန်းတဲ့သူတွေအတွက်စပားမျိုးစစ်တွေတက်မြင့်ဩဇာခနန်းထောင်ကျောင်းတွေလှေတွေနဲ့ငါးဖန်းပိုက်တွေအပါအဝင်သူတို့လုပ်ငန်းလည်ပတ်နိုင်ဖို့အရေးတကြီးလိုအပ်တဲ့ကိရိယာတွေကိုပံ့ပိုးပေးသွားမယ်လို့ UNDP ကထုတ်ပြန်ချက်မှာဖော်ပြပါတယ်။အလူချိတ်ဆိုရကတော့မုံတိုင်းအရေးပေါ်တုံ့ပြန်ရေးရန်ကုန်ဝေးအမေရိကန်ဒေါ်လာတသန်းပံ့ပိုးသွားမယ်လို့ကနအူးထုတ်ပြန်ထားကမုံတိုင်းကြောင့်ထိခိုက်ဆုံးရှုံးမှုအများဆုံးဖြစ်ပေါ်ခဲ့တဲ့ဒေသတွေဖြစ်ကြတဲ့ရခိုင်စကိုင်းမကွေးနယ်ချင်းစတဲ့တိုင်းနယ်ပြည်နယ်တွေကိုထောက်ပံ့ကူညီမှုတွေအရေးပေါ်လှုံ့ဆော်ဖို့လိုအပ်နေတယ်လို့ပြောပါရယ်။မုခမုံတိုင်းတင်မြန်မာပြည်သူတွေအတွက်ကူညီထောက်ပံ့ရေးပစ္စည်းတွေဟာကြကြပြန့်ပြန့်ဖြန့်ဝေသွားလာခွင့်တွေအတွက်ခွင့်ပြုမှုအတည်ပြုချက်စောင့်ဆိုင်းနေစေဖြစ်ပြီးပြည်သူတွေကိုကူညီခွင့်ရဖို့အရေးကြီးလိုအပ်နေတယ်လို့ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးယူ UNO ဆေးရှင်ကထုတ်ပြန်ထားပါတယ်။မုခမုန်တိုင်းတဲ့ဒေသတွေအတွက်လက်ရှိအခြေတည်မုန်တိုင်းပိတ်တဲ့လူဦးရေ 6,300 ကျော်အတွက်သာအမိုးကနဲ့တခြားလူမျိုးရေးကင်ဆယ်ရေးပစ္စည်းတွေပံ့ပိုးပေးနိုင်ခဲ့တယ်လို့ UNO ဆေးရှင်မြန်မာကထုတ်ပြန်ပါတယ်။မုန်တိုင်းတဲ့ကြီးဝါတွေနဲ့ဆစ်ဆောင်စကန်တွေမှာတော့လက်ရှိအခြေတည်နိုင်ငံတကာနဲ့အရက်ဖက်အဖွဲ့အစည်းတွေရဲ့ကူညီထောက်ပံ့မှုတွေအလုံးလောက်များရှိသေးပေမဲ့အနာဝနီကလည်းထိရောက်တဲ့ထောက်ပံ့မှုတွေမရှိသေးဘူးလို့ဒေသခံတွေနဲ့ရက်ကဖွဲ့စည်းတွေကပြောပါရရှင်။ဆက်လက်ပြီးတော့အန်နီယာရှိတဲ့အမိုနီယာတန့်ွေပိုင်လိုင်းကိုရအောင်ပိတ်ပေးခဲ့တဲ့လီစာဆရာစိတ်တက်ပိုင်ရှင်မိသက်သမားကိုတိုးအောင်ကြောင့်ကိုဖော်ပြပေးကြပါမယ်။လူများကဒုက္ခရောက်နေတဲ့ဆိုတဲ့အသေးစိတ်တစ်ခုတည်းနဲ့အရေးဆောင်ပြီးတော့ဆောင်ရွက်ခဲ့တဲ့ကိုတိုးအောင်ကတော့ကန့်ထွက်နေတဲ့အမိုနီယာတန့်ွေပိုင်လိုင်းကိုအန်နီယာရှိတဲ့ကြားကနေရအောင်ပိတ်ပေးခဲ့တဲ့လီစာဆရာစိတ်တက်ပိုင်ရှင်ဖြစ်ပါတယ်။ပြင်းထန်ထန်ကန့်တွက်နေတဲ့ဓာတ်ငွေကိုထိနိုင်ဖို့ဘယ်သူမှမဝင်ရောက်နိုင်သေးတဲ့အချိန်မှာဟိုးအမြင့်တနေရာပေါ်အထိတွေ့တက်ရောက်ပြီးတော့ပိုင်လိုက်ပါးရင်အလုံးကိုတက်ရောက်တဲ့တပ်ပိတ်ခရရတဲ့အတွေ့အကြုံကတော့ဘယ်လိုပြောရမလဲပေါ့နော်။ဘာတစ်ခုပိတ်ပြီးတိုင်းဟုံးဆိုပြီးကြားရတဲ့အတန်ကြီးက၆ချစရာလူအများစိတ်ဒုက္ခရောက်နေတဲ့ဆိုတဲ့အသေးစိတ်တစ်ခုတည်းနဲ့အရင်ဆုံးပြီးဆောင်ရွက်နိုင်ခဲ့လို့မိသက်သမားချင်းကိုတိုးအောင်ကိုလေးစားဂုဏ်ပြုလိုက်ပါတယ်။ဆက်လက်ပြီးတော့အီကွေဒေါ်မှာရေကြီးပြီးတော့လူတောင်းချင်ဘေးဒုက္ခရောက်နေတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ဆက်လက်ပြီးတော့အီကွေဒေါ်နိုင်ငံအက်စမာတက်ပြည်နယ်မှာပြင်းထန်တဲ့ရေကြီးမှုကြောင့်ကျင်းမာတဲ့အကျိုးသက်ရောက်မှုတွေဖြစ်ပေါ်ခဲ့ပြီးတော့အက်စမာတက်အတာကိတ်ကွန်နက်ဒက်နဲ့ညူနက်စ်မှာရှိတဲ့အဖွဲ့အစည်းတွေကိုလည်းထိခိုက်ခဲ့ပါတယ်။မကြာသေးခင်ကရေလွှမ်းမှုတွေကြောင့်လူပေါင်း11,000ကျော်ဒုက္ခရောက်ခဲ့ပြီးတော့လှေတွေနဲ့ရဟတ်ယာဉ်တွေပေါင်းတဲ့ကယ်ဆယ်လုပ်ငန်းအများပြားလှုပ်ဆောင်ခဲ့ရတယ်လို့သဘာဝဘီယန်နဲ့အာနာပိုင်းတွေပြောပြချက်ရသိရပါတယ်။အထူးသဖြင့် Asthma Dash ပြည်နယ်ဟာပြင်းပြင်းထန်ထန်ရိုက်ခတ်ခံခဲ့ရပြီးတော့ကျယ်ပြန့်တဲ့နေရာတွေရှိအောင်မှနှမြုပ်သွားခဲ့ပြီးတော့ရလဒ်အနေနဲ့အင်ဂျင်2,395လုံးခန့်ပျက်စီးခဲ့ပြီးလူပေါင်း1000ခန့်ထိခိုက်ခဲ့ကအပျက်စီးတွေနဲ့အကျဉ်းထောင်နဲ့စာတင်ကြောင်းအပါအဝင်တခြားအရေးကြီးတဲ့အဆောက်အအုံတွေထိပြန့်နှံ့ခဲ့ပါတယ်။အတားကိတ်ပြည်နယ်မှာတော့ရေလွှမ်းမှုမှုကြောင့်စာတင်ကြောင်း၄ချောင်းနဲ့အင်ဂျင်300ခန့်ပျက်စီးခဲ့ပြီးတော့လူပေါင်း1200ခန့်ထိခိုက်ခဲ့ပါတယ်။
ကွန်နင်တဲမှာတော့အင်ဂျင်150ပျက်စီးခဲ့ပြီးတော့လူ350ကိုလည်းထိခိုက်ခဲ့ကမြူနက်စ်မှာတော့နေအိမ်အလုံး50ပျက်စီးခဲ့ပြီးတော့နေထိုင်သူ200ခန့်ထိခိုက်ခဲ့ပြီးတော့16ဦးအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။ဂျွန်လ3ရက်ကနေ4ရက်အတွင်းမိုးတဲထန်စွာရွာသွန်းမှုတွေကြောင့်ရေပိတ်တဲ့ဒေသတွေမှာမြစ်ချောင်းစင်းရေရှမ်းခဲ့ပြီးတော့အခုနှစ်ဇန်နဝါရီလ1ရက်ကစလို့အစိုးရကတင်ပြထားတဲ့စုစုပေါင်းအန္တရာယ်ရှိတဲ့ဖြစ်ရပ်ပေါင်း1322ခုဖြစ်ပွားခဲ့တယ်လို့သဘာဝဘေးအာဏာပိုင်တွေကဖော်ပြထားပါတယ်။ဒီဖြစ်ရပ်တွေကြောင့်ပဲလူ36ဦးကွယ်လွန်ခဲ့ပြီးတော့နေအိမ်184လုံးလုံးဝပျက်စီးကနေအိမ်21654လုံးထိခိုက်ပျက်စီးခဲ့ပါတယ်ရှင်။